ဒီနေ့16ကြိမ်မြောက်ရက်စရာပူဇော်ဝတ်ကိုကြောက်ရောက်လာကြပါတော့အဲ့ဒီတော့ဒီများတွေကပူဇော်တော့ကဆရာကြီးဆရာမကြီးများအထက်ကကြီးလည်းမှာကျောင်းဆရာမကြီးနဲ့ဆရာဆရာမများကျောင်းကျိုးတော်ဆောင်နာယကများနဲ့ကျောင်းသားဟောင်းသူမများအတန်းဖို့ငယ်ငယ်ချင်းများနဲ့အတူကျောင်းသားကျောင်းသူညီငယ်ညီမငယ်များအားလုံးမင်္ဂလာပါဗျာယခုလိုနန္ဒကံဝင်ကျေးဇူးရှင်ဆရာဆရာမများရဲ့ဘုံကျေးဇူးတွေကိုမမေ့မလျော့တော့အဖြစ်နှစ်စဉ်တစ်တိုင်းပူဇော်ကြတော့နိုင်ငံတွေအမြဲမပြတ်ကြိုးစားဆောင်ရွက်ပြီးနေကြတဲ့ကျွန်တော်တဲ့ကြီးသောငယ်သောမိတ်ဆွေတွေကြီးဒီကိုမောင်နှမများအားလုံးကိုလည်းလေးစားစွာဖြင့်ကျေးဇူးတင်ရှိပါတယ်လူကြီးမိဘဆရာဆရာမတွေရှိကနေဖြတ်လျှောက်သွားရင်ခေါင်းလေးတွေကိုခါးလေးတွေကိုင်းလို့ဒီမှာတွားရတာလေဆရာဆရာမတွေနဲ့စကားပြောရင်လက်ကလေးတွေပတ်ပြီးမှစကားပြောကြရတယ်ဆိုတော့ယဉ်ကျေးမှုဓလေ့လေးတွေဟာအချို့ချို့သောနေရာများမှာအားနည်းစာပြုရကြပါပြီအဲ့ဒါကြောင့်ညီငယ်ညီမငယ်များအနေနဲ့ကလည်းအနန္တကံဝင်ကျေးဇူးရှင်ဆရာဆရာမများရဲ့ဘုံကျေးဇူးတွေကိုအမြဲတမ်းအထိတ်မှာပတ်ဆင်ကြပြီးတော့ကိုယ်စိတ်နှလုံးသုံးပါးလုံးဖြင့်ယူသေးလေးစားတဲ့ဂါရဝတရားများဖြင့်ဆက်လက်ပြီးတော့ပြုမှုကျင့်ကြံနေထိုင်ကြပြီပါတယ်ကျွန်တော်ကတော့1989 88ပညာသင်နှစ်ဒီအလက်ကကြီးထဲမှာပညာသင်ကြားခဲ့ပြီးအထမရန်ကိုအထက်ကအဖြောင်းမြို့မှာတွားရောက်ကြည့်ဆိုအောင်မြင်ခဲ့တဲ့အလက်ကကြီးထဲမှာကျောင်းသားဟောင်းဖြစ်တဲ့ပိုင်ညူရွာသားတယောက်ပါ1980ဆိုပိုင်းလောက်ကနေကျွန်တော်တို့8တန်းလောက်ထိအောင်အစဉ်ပြေပြေနဲ့ချမ်းသာတဲ့ကျောင်းသားမျိုးတွေဆိုတာကျွန်တော်တို့အုပ်စုရဲ့တရားရေးစီမှာနေပါခဲ့ကြပါတယ်အဲ့ဒါကြောင့်မလို့လေအလက်ကကြီးထဲမှာ8တန်းအောင်မြင်ပြီးတက်တန်းကျောင်းရှိတဲ့မြို့တွေကိုကျောင်းသွားတက်ကြတော့လို့ဆိုရင်ကိုမိသားစုရဲ့စီးပွားရေးအခြေအနေတွေမြို့မှာတွားရောက်နေတိုင်းကျောင်းတက်ရမယ်စားဝတ်နေရေးစည်းတွေကျောင်းစည်းခက်ခဲတွေနဲ့အခြားသောခက်ခဲကျောင်းမျိုးတွေရောက်တက်တန်းပညာရေးကိုဆက်လက်ပြီးတော့ကျောင်းမထားနိုင်တက်နိုင်ခဲ့တဲ့မိဘတွေနဲ့ကျောင်းသားကျောင်းသူတွေများပြားစွာရှိခဲ့ကြပါတယ်အဲ့ဒီထဲမှာကျွန်တော်လည်းတယောက်ပါမှာကျွန်တော်တို့ရဲ့ပညာရေးတွေဆုံးခန်းမတိုင်ပဲအညွန့်ကျိုးကြလို့ကိုဒေသနဲ့နိုင်ငံတော်အတွက်လည်းဝန်ထမ်းပေါင်းများစွာယုံနေကြကြပါတယ်1990တောင်ပိုင်းကနေယနေ့မြန်မာခေတ်ကာလအထိညီငယ်ညီမငယ်များရဲ့ပညာရေးဟာကိုယ့်ရဲ့ရကန်းပေါ်မှာမဟုတ်ပဲမိမိရဲ့တစ်ထဲမှာပဲရှိကြပါတယ်ကိုယ့်ရဲ့ကိုယ်ရွာကိုယ်စုကနေအတက်ပြန်းပညာရေးကိုပြီးဆုံးအောင်ရအောင်သင်ကြားနိုင်ကြသလိုအားဆက်တွေဖုန်းနေတယ်လေမိမိတက်တဲ့ရာဘာသာရေးနဲ့ပညာရေးတွေနီးစနစ်အတက်ပညာတွေကိုလေ့လာသင်ယူလို့ရတယ်တိုးတက်နေတဲ့ခေတ်ဖြစ်ပါတယ်တိုးတက်လာခြင်းတွေကိုကြိုးစိုးလက်ခံကြမှာဖြစ်တယ်လို့ယဉ်ကျေးမှုတွေထုံးစံတွေကိုလည်းဆက်လက်ထိန်းသိမ်းကာကွယ်စောင့်ရှောက်ကြကြတယ်ပါတယ်ကျွန်တော်တို့တောင်းတဲ့သင်္ကာကတော့လူကြိုလူကောင်းတစ်ချင်းလို့ညီလေးညီမလေးများကိုတွင်တင်မှာဆုံးမပြီးညီကျောင်းသွားကြပါလို့ဆိုတဲ့အသိပညာပေးတစ်ချင်းတိုင်းကြွရောက်နေပြီမဲ့ဒီနေ့ခေတ်မှာတော့ဒီရသမားတွေအားလုံးမင်္ဂလာပါမင်းစော်တဲ့ငါစော်ကပုံမှန်ကြလို့ဆိုတဲ့ဂီတတန်တဲ့ဇာလာတွေနဲ့တွမ်းမို့နေတဲ့ခကြီးပါလေညီငယ်ညီမငယ်တွေတွေနဲ့တလွဲလမ်းမကိုမလျှောက်ကြစီဘူးစီဒနာနဲ့ပြည်ပေးလိုပါတယ်ဒီစနစ်ပိုင်းမှာဆိုရင်လည်းအခုကျွန်တော်တို့တကွေးလုံးတနယ်လုံးမှာပြောင်းမှုကြီးတွေတနေ့ပြီးတနေ့စပြောနေကြပြီမဲ့အချို့သောပြောင်းမှုမျိုးတွေဟာကိုဒီနေ့စိုက်တဲ့ဘင်ကမျိုးစိကိုနောက်နေ့မှာပြန်ပြီးတော့ဆက်ပြိုးလို့မရအောင်ကိုဒီနေ့စိုက်တဲ့ဘင်ကရတဲ့မျိုးတွေကိုနောက်နေ့မှာပြန်ပြီးတော့ဆက်ပြိုးလို့မရအောင်ဆိုတဲ့ဒီစနစ်တွေနဲ့ထိချုပ်တာခံနေရတာတောင်ကူးကြီးတွေလည်းပြပါအတန်းပညာနဲ့အတက်ပညာနဲ့ကုသလုံးရဲ့တန်ဖိုးကိုကျွန်တော်ရဲ့ကိုပြဖြစ်ရည်နဲ့နှိုင်းယှဉ်ပြနေပါတယ်1990လောက်ကနိုင်ငံတော်အစိုးရမှနေဆက်ဒေသဖွံ့ဖြိုးရေးစီမံချက်နဲ့ရှစ်တန်း9တန်း10တန်းအောင်တဲ့ကျောင်းသားကျောင်းသူတွေကိုပညာရေးဝန်ထမ်းတွေပုံပြတဲ့အခါမှာကျွန်တော်လည်းအောင်ရပါလိမ့်ဖြစ်ပြီးရှောက်ခဲ့ပေမဲ့မအောင်မြင်ခဲ့ပါဘူးကိုယ့်ရဲ့ဝါသနာကလည်းကျောင်းဆရာစာရေးဆရာဖြစ်ချင်ခဲ့တာပါဆရာတော်ဦးကျော်ဒါရာပြောတဲ့စာရေးဆရာမျိုးတော့မဟုတ်ပါဘူးเนาะအတန်းပညာနဲ့အတက်ပညာနဲ့ကုသလုံးရဲ့တန်ဖိုးကိုကျွန်တော်ရဲ့ကိုယ်ဖြစ်ရည်နဲ့နှိုင်းယှဉ်ပြနေပါတယ်စကားပြောတတ်ပါရှင်
ကွာဘုရားပြောလို့ဆရာတော်တို့ကပြောဆိုင်ဆံလို့မဟုတ်ပါဘူးကျောင်းဆရာသူတို့မပေါ်တဲ့ကိုယ့်အကူဖြစ်အောင်ရောက်သွားမယ်ဆိုပြီးတော့ယထာတစ်စင်ဇက်တစ်စင်စီးပြီးတော့မော်လမြိုင်ဘက်ကိုရောက်သွားပါတယ်မော်လမြိုင်ကနေယထာဆက်စီးပြီးတော့မုဒုံတို့တန်ကူဇက်တို့တွေကြော်ပြီးအဲ့ဒီခေတ်ကာလတော့ကတော့ယထာဗုဒ္ဓလမ်းဆုံးတို့ဖြစ်တဲ့ရေးမြို့ကိုရောက်သွားပါတယ်ယထာလမ်းဆုံးတော့ခြေချင်းတည်းကုန်းကြောင်းတည်းနဲ့တွေ့ရလမ်းတိုင်းတဏီကိုဆက်လျှောက်သွားရင်ညာမိုးချုပ်တော့အစင်ဆိုတဲ့ရွာလေးကိုရောက်သွားပါတယ်အတိမိတ်ဆွေမရှိဘာမရှိနေဆိုတော့နောက်ဆုံးရွာလူကြီးတွေဝင်ကိုကြီးတောင်းကျိုးချောင်းပြောပြီးတော့ကျောင်းဆရာဖြစ်ချင်လို့ရောက်လာတာပါလို့ပြောတဲ့အခါမှာ first question ဆယ်တန်းအောင်လာလို့ပြီးပါတယ်ကိုယ်တန်းတစ်ဝက်ပြည့်နဲ့ထွက်ခဲ့ရတာဆိုတော့ကိုယ့်ရဲ့ပညာရေးအဆင့်ကလည်းရှစ်တန်းဘွဲလောက်တော့မရှိရဲ့ရှစ်တန်းတမတ်ပညာရေးအဆင့်လောက်နေဆိုတော့ကျောင်းဆရာမဖြစ်ခဲ့ပြန်ပါဘူးရွာလူကြီးကတော့သဘောကောင်းရှာပါတယ်နီးနားကရွာလေးတွေမှာလိုအပ်ရင်ရွယ်ကူသွားလို့ရအောင်တွေ့မှနေပြီးတော့အလုံးလုံးရင်းစောင့်လို့ရပါတယ် second question လေထွန်တက်လာလို့ပြီးပါတယ်ကိုယ်ရင်းငယ်တွေကမိဘတွေမှာလေတွေကိုင်းနေလည်းမရှိတော့ကိုင်းနေလေတဲ့လုပ်လေလုတ်ကန်ပြီးတော့မပူပဲဘူးလို့လဲရီနွားတွေလည်းမရှိတဲ့အတွက်နွားလေးတော့ကောင်းကောင်းမောင်းတတ်တော့လေလည်းမထွန်တတ်ကြပါဘူးဒီလိုနဲ့ပဲနှစ်ခုစလုံးနဲ့လို့ဆုံးရှုံးပြီးတော့ပြန်ခဲ့ရပါတယ်အဲ့ဒါကြောင့်ညီငယ်မငယ်တွေကအသက်အရွယ်ရဲ့နေရာဒေသရဲ့ခေတ်မီနည်းစနစ်ပညာတွေနဲ့တကယ်ညီတဲ့ကြောက်ရောက်နေတဲ့အချိန်ကာလမှာသူစိတ်ပို့ပါမူလိတိတာဆိုတဲ့ရှင်မဟာရတ္တရာဆူဆုံးသွားတဲ့ဗျာလိတိုင်းအတန်းပညာနဲ့ဘူးအခြားသောနည်းစနစ်တက်ပညာတွေကပုံမူလေးလာပြီးကျူစာအထောက်ကြနေပါတယ်ကိုယ့်ရဲ့ရွာနဲ့ကိုယ့်အစုတွေရန်ရေးရွာရင်းနဲ့ဘာသာရေးတွေကျမ်းမာရေးနဲ့ပညာရေးတွေကိုတစ်နှစ်တစ်နှစ်ပုံမူပြီးတော့ခေတ်မီဖွံ့ဖြိုးတိုးတက်လာအောင်ဂုံကျက်တွေမြင်မာလာအောင်အဖက်ကဝမ်းလုံးကူညီစူးစမ်းဆောင်ရွက်ပေးနေကြတဲ့ပုဂ္ဂိုလ်များပြားကိုစံနမူနာပြပြီးတော့ကိုယ်ဒေသကနေပညာလူသင်ကြားတက်မြောက်ပြီးစီးပွားရေးပညာရေးနယ်ပယ်သီးသီးကိုရောက်ရှိသွားရတဲ့အခါမှာလည်းတအားတွေပြန်လည်ပံ့ပိုးကူညီထောက်ပံ့ကြနေပါတယ်ဆရာကြီးစောကြီးရဲ့တင်တင်သွားတော်ဆိုတဲ့ကြပြလေးကိုနှလုံးမူကြပြီးတော့ကိုယ်ဒေသလုံးမှာရှိတဲ့အခက်အခဲလေးတွေကိုစိတ်တူကိုယ်တူကြည်ပြီးစွာဖြင့်ဝမ်းဝန်းကူညီဆောင်ရွက်ကြရင်ဗျံတူတွန်းရင်ရွေ့နိုင်ပါလို့ဆိုတဲ့စကားလေးနဲ့အကြံပြုတိုက်တွန်းရင်ညီကုန်းချုပ်ပါတယ်ခင်ဗျာကျောင်းမှာစကားလုံးများပါခဲ့ရင်ခွင့်လို့ပါတကယ်ကြောလေးနဲ့ရှင်သွားတယ်ခွင့်လို့ပြပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ် See you next year ဒီခုလိုကျေးဇူးတင်စကားပြောကြားပေးပါတော့ကျောင်းသားဟောင်းဦးကျော်တရားထူးပင်ကျေးဇူးတင်ရှိပါတယ်ရှင်အစီအစဉ်အရ